ဒီနှုတ်ဘတ်တော်ဝင်ငါပေးဖို့အချိန်ပေးတဲ့ဆရာမနဲ့အတင်းသူအတင်းသားတွေကိုလည်းဖျားရှင်တိုင်းရေးကောင်းကြည့်ပေးပါစေလို့ကျွန်မပေါ့နော်အများကြီးညကပြင်ဆင်ထားတဲ့ presentation လုပ်လာတယ်ပေါ့နော်ဒါပေမဲ့ဖျားသခင်အလိုတော်မရှိဘူးထင်တယ်ပေါ့နော် presentation တော့တုံးလို့မရဘူးပေါ့နော်ဒါပေမဲ့ဖျားသခင်ကတော့အခြေအနေပေါ်မှာမမူတည်ပါဘူးနော်နှုတ်ဘတ်တော်တွေကျွန်မတို့ပုံစံမျိုးမျိုးနဲ့ဟိုနာယူလို့ရပါတယ်လို့ဒါကြောင့်အခုချိန်မှာကျွန်မတို့နှုတ်ဘတ်တော်အစပြုဖို့အတွက်ကျမ်းစာတစ်ပိုက်ပေါ့เนาะအခြေပြုတ်တဲ့ကျမ်းစာတစ်ပိုက်ကိုဖတ်ချင်ပါတယ်လုကာအခန်းကြီး30လုကာအခန်းကြီး30အပိုင်းငယ်25အာ25ကနေပြီးတော့29ကိုဖတ်ပါမယ်တယံရောအခါကျမ်းတက်တယောက်ဒီထား၍အရှင်ဖျားသာရအသက်ကိုအမွေခံရန်အံ့သောငါအကျွန်ုပ်ဒီအပေအမှုကိုပြုရပါမည်နီးဟုကိုရောကိုစုံစမ်းနောက်ဆက်ခြင်းကမေးလျှောက်တော့ကိုရောကပညတိကျမ်း၌အဘယ်သို့လာသနည်းတင်သည်အဘယ်သို့ဖတ်သနည်းဟုမေးတော်မူလင်ထိုသူကတင်ဤဖျားသခင်ခြာရဖျားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနှင့်ချစ်လောကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လောဟုပြန်လျှောက်လေ၏မနောဖက်သွားတဲ့ကျမ်းစာပေါ်မှာအရောက်ချင်းချင်းကိုဖျားရှင်တိုင်ရွေးကောင်းချီးပေးပါစေ။ကျွန်တော်တို့နှုတ်ဘတ်တော်အတွက်ခဏလေးဆုတောင်းရအောင်။ကောင်းမြတ်တော်မူသောဖျားသခင်ယနေ့အချိန်တိုင်းအတ္တတော်ကရောကိုကျေးဇူးတင်ပါရယ်။ဒီနေ့နှုတ်ဘတ်တော်ပေါ်မှာကိုရောတိုင်ရွေးကောင်းချီးပေးပါ။ဒီမှာရှိတဲ့သူတည်းရောက်ချင်းစီအတ္တထဲမှာတည်ဆောက်စေရအကြောင်းဖြစ်စေပါ။ဝိညာဉ်တော်ဖျားကူညီမဆလဲကိုရောဘိတ်သိပ်ပါ။တမိအထဲကနေကိုရောပြောစီလိုတဲ့စကားတွေကိုပြောထုတ်နိုင်ဖို့ဝိညာဉ်တော်ဖျားလွတ်လပ်စွာလှုပ်ရှားပါ။ကိုယ်တော်ဘိတ်သိက်လက်ကိုရရဲ့နှုတ်ကပတ်တော်တကိုးဆင်လွတ်ပါတယ်အရောက်ချင်းစိန်အသက်တာဟာအလာနဲ့အပြတ်မတူဘဲနဲ့တီဆောက်ခြင်းနဲ့လွတ်မြောက်ခြင်းနဲ့ကိုရရဲ့ကောင်းမြတ်ခြင်းနဲ့မြင်တွေ့ခံစားပြီးတော့ဖွင့်ပြချက်အသက်တွေနဲ့ပြန်ရဖို့ကောင်းချီးပေးတယ်အချိန်တိုင်းကိုနောက်ဆက်စီတားတဲ့မောင်မိုက်တကိုးဝိညာဉ်ဆိုရဲ့ရှုပ်နာမနဲ့ချီနှောင်ပါတယ်ဒီနှုတ်ကပတ်တော်ပေါ်မှာကိုရောကောင်းချီးပေးပါတန်ရှင်တော်ဦးတော်ဖရာကရောကိုကြိုဆိုလက်ယေရှုနာမ၌ဆက်ကဲအနံဆုံးကြပါရဲ့ဖရာရှင်အာမင်ဒီနေ့ပေါ့နော်ဒီနှုတ်ကပတ်တော်မှာတော့ကျမဖတ်တဲ့ကျမ်းစာထဲမှာတော့ပေါ့နော်ကျမ်းတက်တယောက်ကတဲ့သခင်ယေရှုရှိကိုလာတာဖြစ်တယ်သခင်ယေရှုရှိကိုရောက်လာပြီးတော့ကိုတော့အရှင်ဖခင်ထာဝရအသက်ကိုရဖို့ပေါ့နော်ကျွန်တော်တဲ့ဘယ်ဘာကိုလုပ်ရမလဲလို့လာမေးတာဖြစ်တယ်ဒါပေမဲ့အဲ့ဒီလာမေးတဲ့သူကလည်းပေါ့နော်ကျမ်းတက်အသက်၁၂နှစ်အရွယ်ကစပြီးမှလေကျမ်းစာကိုကောင်းကောင်းတရားစရက်မှာအသင်ခံခဲ့ရတဲ့သူဖြစ်တယ်မောရှိရဲ့ပြညတ်တေဘောနော်ကောင်းကောင်းသူတင်ယူခဲ့ရတယ်ပြောချင်တာကျမ်းစာကိုဘောနော်တစ်ဖက်ကန်းခတ်အောင်သူသိနေတယ်လူဖြစ်တယ်ဒါပေမဲ့သူကသခင်ယေရှုစီကိုလာတဲ့အခါမှာထာဝရအသက်ရဖို့တဲ့သူဘာလုပ်ရမလဲလို့မေးတဲ့အခါမှာလေသခင်ယေရှုကချက်ချင်းပြတ်မဖြစ်ဘူးနော်တခါတလေမှာလူတွေကကျမတို့ကိုလာမေးရနော်နီးလန်းနေလေဒါလုပ်ဖို့အတွက်ဘာလုပ်ရမလဲလို့လာမေးရင်ကျမတို့တွေကလေချက်ချင်းပြတ်ဖြစ်တယ်ဒါလုပ်ပါလို့နီလန်းတွေကိုပြန်ပြောတာဖြစ်တယ်ဒါပေမဲ့သခင်ယေရှုကပေါ့နော်ဒီကျမ်းတက်ကိုလေသူပြန်မေးတဲ့အရာကတဲ့ကိုတော်ကပညတ်တိကျမ်းစာမှာတဲ့ဘယ်လိုပြောထားလဲတဲ့ပြီးတော့ကျမ်းစာကိုတဲ့သင်ဘယ်လိုဖတ်လဲလို့ပြန်မေးတာဖြစ်တယ်အဲ့ဒီမှာပေါ့နော်အဲ့ဒီကျမ်းတက်ကလေသူဘာပြန်ပြောလဲဆိုကိုတော်တဲ့နော်ဖခင်သခင်တိဖျားသခင်ထာဝရဖျားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတ္တိရှိသမျှဉာဏ်ရှိသမျှနဲ့ချစ်လော့ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်လို့ဟုပြန်လျှောက်လေဤပေါ့နော်သူကလေငငယ်လေးခရက်ကသူကောင်းကောင်းသိရဲ့သူဘာလုပ်ရမလဲကျန်းစာထဲမှာဘာပြောထားလဲသင်ဘလို့ဖက်လဲလို့မိတဲ့အခါမှာဖယားသခင်ကိုတဲ့စိတ်နဲ့ချစ်ရမယ်နှလုံးသားအကျွမ်းနဲ့ချစ်ရမယ်ပြီးတော့ကိုရဲ့အစွမ်းတတ္တိနဲ့ဉာဏ်ရှိသမျှနဲ့ချစ်ရမယ်ပေါ့နော်ပြီးတော့ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမျှချစ်လို့လို့သူကတိရဲ့သူပြန်ဖြေတဲ့အခါမှာသခင်ယေရှုကပြောတယ်မင်းပြောတဲ့စကားကမှန်တယ်တဲ့အဲ့လိုမျိုးပြုတ်မယ်ဆိုရင်ပေါ့နော်ထာဝရအသက်ကိုရမယ်လို့ပြောတယ်အဲ့ဒါနဲ့သူကတစ်ခါပြန်ပြောတယ်နော်အထို့သူကလည်းအဘယ်သူဒီရဲ့ကိုနဲ့ဆက်ဆိုင်တော်သူဖြစ်ပါသနည်းဟုမမေ့အပြစ်မရှိဟန်ပြုတ်လို့သောစိတ်နဲ့ယေရှုကိုရှောက်ပြန်တော့နော်အဲ့ဒီမှာသခင်ယေရှုကိုသူမေးတယ်နော်သူမသိတဲ့ပုံစံနဲ့ကိုရောကိုနဲ့ဆက်ဆိုင်တဲ့သူဆိုတာဘယ်သူလဲလို့သူပြန်မေးတယ်တခင်ယေရှုကပေါ့နော်တခါတမန်ကျမ်းစာမှာကျွန်တော်တို့လေ့လာတဲ့အခါမှာလူတွေနားလဲလွယ်အောင်လို့ပေါ့နော်မိခွန်းတွေမိတဲ့အခါမှာတပည့်တော်တွေကိုပုံဥပမာနဲ့ပြောပြီးမှသူကပြန်ရှင်းပြတာကိုတွေ့ရတာဖြစ်တယ်။အဲဒီမှာတခင်ယေရှုကပေါ့နော်အပိုင်ငယ်30မှာလေယေရှုကလူတယောက်ကယေရုရှလင်မြို့ကနေနော်ဒီယေရီခေါမြို့ကိုသွားတဲ့လမ်းမှာဓမြနဲ့တွေ့ရတဲ့ဓမြတို့ဒီထိုသူရဲ့အဝတ်ကိုချွတ်၍နာကျင်စွာရိုက်နှက်ပြီးမှဒေလူမတက်ရှိသောအခါပြစ်ထား၍သွားကြ၏
Tolendo, Yipro, hate a yaldi, a met a met doye, Tolunago, Mille, Lue, Shang Yu Dwale, Tony to Lewi Ludialdi, To Yato Yadoka, La Yu Timille, Lue, Shang Yu Dwale, Shamari Ludialdi, Kay Dwayadu, Toluna Shiado, Yawi, Mindoka, Guna say she did net chicka yue, Dui and Namiago, see Ness Bee, tell it. A witness see Bine, Mimi Trace and Boma de Yue, say yet Kudo sound to up to Sule, Net and Nina Tatuado a car, Dinari Nabiago told you, say yes, she are bailet, E to go, Tishu Pusuba, Gong the Miago, Nabia Lado a car, Sabim you who so e, then the Apedo tend the knee. Arima Bono, the King Sugar Dore, the name are it, the Jerusalem Gani, but Yerukom Yoko, Dware, Lemma, Lutiaga. ตะญะเนี่ยတွေ့တာဖြစ်တယ်အဲ့ဒီမှာတမရတွေကတူရဲ့အဝတ်စားတွေကိုလှုပ်ယူရဲရှိုင်းနဲ့တယ်ပြီးတော့ဒေလှုပ်မတက်ဖြစ်တဲ့ဖြစ်နေတာဖြစ်တယ်ပေါ့နော်လမ်းပြီးနားမှာပြစ်ထားတာကိုမြင်တယ်ပထမတယောက်ကဘသူလဲဆိုရင်ယစ်ဘရိုဟိတ်ကတူသွားတဲ့အခါမှာအမတ်တမက်သွားယူရဲအဲ့ဒီလူနာကိုတွေ့တာဖြစ်တယ်တွေ့တဲ့အခါမှာလွဲရှောင်သွားတယ်ဒုတိယလူလေဝိလူကလည်းအဲ့ဒီအရက်ကိုရောက်တဲ့
ဒီနေ့ကျွန်တော်တို့ကိုဖတ်ပါမယ်။ဒုတိယတယောက်ကတော့လာကြည့်တယ်မြင်တယ်ပြီးတော့လွဲရှောင်သွားတယ်။တတိယလူရှမာရိကြတော့လေသူကပါလဲဆိုလို့ရှင်ရှမာရိလူဒီခီးသွားရတယ်ထိုလူနာရှိရသူရောက်၍မြင်တော့အခါဂယုနာစိတ်နဲ့ချီးကဲ့၍နော်အဲ့ဒီမှာရှမာရိကတော့တူမြင်တဲ့အခါမှာသူ့မှာပထမဆုံးပါစိတ်ရှိလဲဆိုရင်ဂယုနာစိတ်ရှိတာဖြစ်တယ်။ ဂယုနာစိတ်ရှိပြီးတော့အဲ့ဒီလူနာရှိတဲ့နေရာကိုတူသွားတယ်လူနာရှိတဲ့လူကိုစီကိုသွားပြီးမှလေသူ့စီမှာပါလာတဲ့စီလေနော်ပြီးလို့ရှိရင်လေဒီမှာသူ့ရဲ့စီနဲ့စပြည့်ရီကိုနော်အနာရီပေါ်မှာတဲ့စီပေးတာတွေ့ရတာဖြစ်တယ်စီဆိုတာကလေအနာရီပေါ်နော်ရောင်တန်ရရတဲ့ခါမှာရောင်တဲ့ခါမှာအဲ့ဒီစီကိုလူတဲ့ခါမှာအရောင်ကြတာဖြစ်တယ်ဝိုင်ကြတော့လေ ဟောပါတဲ့ခါမှာပေါ့နော်အဲ့ဒီဝိုင်းကိုထည့်တဲ့ခါမှာပိုးသက်ပေးတာဖြစ်တယ်ဆိုတော့အဲ့ဒီရှမာရိကသူ့မြင်တယ်နော်မြင်တဲ့ခါမှာသူ့မှာအစင်တန်းပါလာတဲ့စီနဲ့အဲ့ဒီဝိုင်းနော်စပြည့်ရေကိုသူကဘာလုပ်ပေးလဲဆိုရှင်အဝတ်နဲ့စီးပေးတာဖြစ်တယ်တဲ့ပြီးတော့သူပါလာတဲ့မြီးပေါ့နော်အဲ့ဒီမြီးပေါ်မှာလူနာကိုတင်ပြီးမှလေသူဇယက်ကိုခေါ်သွားတာဖြစ်တယ် ဒီနေ့ပေါ့နော်ကျမတို့တွေရဲ့အတ္တတာအแท้မှာလဲဖယားသခင်ကဒီနေ့စကားပြောနေတာဖြစ်တယ်ယေဘုရောဟိတ်တွေလေဝိတွေသူတို့ဟာကောင်းတဲ့အရာတွေကိုလှုပ်ဆောင်တော်သူဖြစ်တယ်ဖယားရဲ့အလုပ်တွေနော်ဘိဗံတော်အလုပ်တွေနဲ့မြန်အလုပ်များလို့ပေါ့နော်လူနာကိုသူတို့မကူဘူးလားကျမတို့သီယိုလော်ဂျီတစ်ခုမှာတော့ဘာရေးထားလဲဆိုလို့ရှင်ဟားတဲ့ဒီယေဘုရောဟိတ်တွေလေဝိတွေကသူတို့ကစဉ်းစားမယ်ပထမသူတွေ့တဲ
ပြီးတော့လဲနေချက်ရောက်ဆောင်ပြီးတော့ပေါ့နော်သူစီကိုချီကတ်တဲ့ခါကျလို့ရှင်ပေါ့နော်ရစ်ပရောဟိတ်မှာပါလာတဲ့ဟာတွေကိုလူယူတဲ့သူမြန်ဖြစ်မလားဆိုပြီးတော့ပေါ့နော်သူကအဲ့ဒါကိုကြောက်ပြီးမှမကူညီရလဲဖြစ်မဲတဲ့ကျမတို့လည်းမြင်ဘူးတယ်လေနော်ရန်ကုန်မှာလေ အရန်တနာစရာကောင်းတယ်ကျမဒီမှာကျမရဲ့တားတွေတမိနဲ့ညနေစာလမ်းလျှောက်သွားရင်တချို့လူတွေတောင်းစားနေတာမြင်နေကုန်းတတားအောက်မှာလေအရန်တနာတယ်ပေါ့နော်ပေးတယ်ဒါပေမဲ့တနေ့မှာလေကျမကားမောင်းနေနေအဲ့ဒီလူတယောက်ကားပေးနာမှာလမ်းမလျှောက်နိုင်ဘူးဒါပေမဲ့သူကားကိုလည်းမလျှောက်တော့လေစိတ်ထဲမှာအရန်စိတ်ဆိုးတယ်ပေါ့နော်ဒီလူကားလို့ဘာလို့ကားကိုမလျှောက်နာလဲကြိလိုက်တော့သူလမ်းမလျှောက်နိုင်ဘူးလေသူ့ကိုတန
Kamali, Kanacharo, Eri, Palet, Chira Matambu, Bono, Townsa, Town, Wait a Town at Townsani, Luali, Catatine, Lan Shop, Yotwan, Absette, Bono, Piochinali, Tika Lama, Sui, Hans Hound, Townsare, Luile, Nyabeno, No, at the Kajalushin, or Palet, Townsare, Luem, Hopa, Goya, Animal, Tony, Lakama, Drama, Ken, and all, Katai Goya, Tata, Miriga, through Lotanari. ตรุมาโลอัจฉะนี่ชิงดราม่ามิวๆเลิกตาเนาะอะไรမျိုးนี่ရှိရဒါကြောင့်ကျွန်တော်တို့တွေကလေပိုင်းချရမယ်ကျွန်မတင်နေဗောနော်ဒီရစ်ဘရိုဟိတ်ကလေအဲ့ဒီလူမျိုးပဲဖြစ်မယ်ဗောနော်ဟာဒီတယောက်ကတော့ဟန်ဆောင်ဖြစ်မယ်လေဝိကြတော့လေထုံနီးလက်ကောင်းမယ်ဗောနော်သူသွားတဲ့ခါမှာသူမြင်ပြီးတော့သူသွားကြည့်ရယ်เนาะပထမရစ်ဘရိုဟိတ်လို့မတူသူသွားကြည့်ပြီးမှသူရှောင်လဲသွားတယ်လေ အဲ့ရနေဗောနော်အဲ့ဒီတယောလော်ဂျီမှာပဲဗောနော်သူတို့ဘာရေးထားလဲဆိုဟာဘာဖြစ်လို့မြန်ဗောနော်ဒီလေဝိက
သူဘာလို့ဗောနော်ဒီလူကိုမကဲတာလဲလို့ဗောနော်မိခွန်းနေထုတ်တဲ့ခါမှာသူမကဲရတဲ့အကြောင်းရင်းကသူတို့မှလေဘာလဲဝက်လုံးနေရှိရဲ့ဗောနော်အဲ့ဒီဟိုလူနာတယောက်ကိုသူတို့ကဲလိုက်ရင်သူမှပါလာတဲ့သွေးတွေကဗောနော်ဒီဝက်လုံးကိုပြီးသွားမှဆိုးလို့เนาะဟာငါမကဲရင်လည်းရပါတယ်နောက်တယောက်ကတော့ကဲမှာပါဆိုတဲ့စိတ်နဲ့တဲ့ရှောင်သွားတာလည်းဖြစ်မယ်လို့ပြောတာဗောနော်ဖြစ်မယ်ဗောအဲ့လိုမျိုးတော့တုံးသက်တာဖြစ်တယ်ဒါပေမဲ့ရှမာရိလူကြတော့ယူဒလူတွေနဲ့လုံးဝဗောနော်ဆန့်ကျင်ပဲဖြစ်တယ်သူတို့ရဲ့လက်ထက်မှာတော့ရှမာရိတွေနဲ့လေယူဒတွေကလုံးဝစကားမပြောကြဘူးသူတို့မှာအဆင့်အတန်းတွေကွာဟမှုတွေရှိတာဖြစ်တယ်သူတို့တွေမှာဘာသာရေးမှလည်းကိုးကွယ်မှုတွေကကွာဟတယ်ယူဒတွေကယေရုရှလင်မှာကိုးကွယ်တယ်ရှမာရိကြတော့တခြားတောင်မှာကိုးကွယ်တာဖြစ်တယ်အဲ့လိုမျိုးပေါ့နော်အခြေအနေတွေကြည့်မယ်ဆိုလို့ရှိရင်တစ်မျိုးနဲ့တစ်မျိုးလုံးဝစကားမပြောတဲ့လူတွေဖြစ်တယ်သူတို့မှာခြားနားတဲ့တတိုင်းတွေအများကြီးပဲရှိရဲ့နော်ရင်ကျေးမှုတွေမတူလူမျိုးမတူကိုးကွယ်မှုတွေမတူဒါပေမဲ့ရှမာရိကကြတော့တဲ့သူလူနာကိုမြင်တဲ့အခါမှာသူဘလို့စိတ်နဲ့သွားလဲဆိုရင်တနာချင်းဂယုနာစိတ်နဲ့အဲ့ဒီလူနာကိုသူကူတာဖြစ်တယ်ဒီနေ့ခက်ခဲမှုတွေပေါ့နော်ကိုမြင်တဲ့အခါမှာလေသူ့ကိုဘယ်အရာကမှမစီတာဘူးဖြစ်တယ်ဒီနေ့ပေါ့နော်ဒီလူမျိုးလည်းမတူဘူးရင်ကျေးမှုလည်းမတူဒါပေမဲ့ကိုးကွယ်မှုလည်းမတူပေမဲ့ပေါ့နော်သူကတဲ့အဲ့ဒီလူနာစီရှိရဲ့နေရာကိုပေါ့နော်သူသွားတာဖြစ်တယ်ချီးကပ်ပြီးမှသူ့မှာပါလာတဲ့အရာတွေနဲ့เนาะရှေးဦးသူနာပြုစုမှုတွေနဲ့သူကုတပေးတာဖြစ်တယ်အနာကိုစီးပေးတယ်အခုခင်မပြောမယ့်ဆိုမီးဆိုတာအဲ့ဒီကာလမှာပေါ့နော်ဒဲယူပို့ဆောင်ရေးလို့ဖြစ်တယ်เนาะတကယ်ဒီခင်မတော့လူနာကိုတွေ့ရင်ကိုကားနဲ့တော့ဒဲမလားတော့မသိဘူးเนาะဒီနေ့ကောင်းသောရှမာရိကတော့သူ့ရဲ့မီးပေါ်မှာလေသူမစီးဘဲနဲ့လူနာကိုတင်ပြီးမှစေရက်ကိုခေါ်လာတာဖြစ်တယ်အဲ့ဒီအပြင်သူအိတ်ထဲမှာရှိတဲ့เนาะဒေနာရီနှစ်ပြားကိုလေသူထုတ်ပေးတာဖြစ်တယ်တဲ့အဲ့ဒီဒေနာရီနှစ်ပြားကအဲ့ဒီကာလမှာလောက်အားခါနှစ်ရက်စာဖြစ်တယ်ဆိုတော့သူအထဲမှာသူရဲ့ငွေအိတ်ထဲမှာပါလာတဲ့ဒီပေါ့เนาะငွေကြေးနဲ့သူကပေါ့เนาะဒီလူနာအတွက်နေရမယ်စေရက်ရှင်ကိုသူပေးတာဖြစ်တယ်ဒီနေ့ပေါ့နော်ကျမတို့တွေရဲ့အတ္တတဲမှာလဲနော်ကျမတို့တွေကဒီတမျှတိုက်ချင်းခံရတဲ့လူလိုမျိုးလေတီလူမျိုးပါဖြစ်နေတဲ့အချိန်မှာဖယားသခင်ကကျမတို့ကိုတနာတာဖြစ်တယ်ဒီနေ့ဖယားသခင်ကကျမတို့ကိုဘယ်လောက်တောင်ချက်လဲဆိုလို့ရှိရင်နော်ဒီနေ့ကျမတို့တွေရဲ့အပြစ်တွေထဲမှာနှက်မှုပြီးတော့စာတန်ရဲ့နှိပ်စက်ခြင်းကိုခံနေရတဲ့လူသားတွေလောကကြီးထဲမှာမျောလင့်ချက်မရှိဘူးအပြစ်တရားရဲ့ချုပ်နှောင်မှုအောက်ထဲမှာနာကျင်မှုတွေနဲ့ရှိနေတဲ့ကျမတို့လူသားတွေအတွက်သခင်ယေရှုကဘာလုပ်လဲဆိုရင်ဘာတတိုင်းမှမရှိတော့ကောင်းကင်ဘုံစည်းစိမ်ကိုဆွတ်လွတ်ပြီးတော့ဒီလောကကိုသူကြွလာတာဖြစ်တယ်ကျမတို့ရှိတဲ့နေရာကိုတော့သခင်ယေရှုကြွလာတာဖြစ်တယ်ကျမ်းစာထဲမှာတော့ယောမငါရှစ်မှာလေကျမတို့တွေအပြစ်ထဲမှာရှိတဲ့အချိန်မှာတော့မားတဲ့သခင်ယေရှုခရစ်တော်ဟာကျမတို့ကိုအသေးခံပေးတာသူရဲ့မြတ်တာဟာဘလောက်ကြီးမားလဲဆိုတာထင်ရှားစွာပြတယ်လို့တမန်ကျမ်းစာမှာပြောတာဖြစ်တယ်အာမင်ဒီနေ့အပြစ်ရှိတဲ့စာတန်ရဲ့နှိပ်စက်မှုအောက်မှာရောက်နေတယ်ကျမတို့လူသားတွေကိုသခင်ယေရှုကတနာစရာကောင်းတယ်ဆိုတဲ့အရာနဲ့ပဲသူမနေပဲနဲ့နော်ကောင်းကင်ဘုံစည်းစိမ်တွေကိုဆုံးလွတ်ပြီးတော့ကျမတို့တွေကိုကယ်တမှုဒီလောကကိုကြွားလာတာဖြစ်တယ်လောကကြီးကိုကြွားလာတဲ့အခါမှာသခင်ယေရှုခရစ်တော်ကလူတွေရဲ့လိုအပ်ချက်အမျိုးမျိုးကိုနာထောင်ယုံတယ်မကဘူးမြင်ယုံတယ်မဲမဟုတ်ဘဲနဲ့လက်တွေ့အဲ့ဒီလူတွေရှိရာကိုသူတွားပြီးတော့ကုသမှုတွေကိုပြုပေးခဲ့တာဖြစ်တယ်လူကာ73ထဲမှာတနေ့မှာသခင်ယေရှုဥပုဘ္နေမှာသူတရားဟောနေတဲ့အချိန်မှာအမျိုးသမီးတယောက်ရောက်လာတယ်တစ်ဆက်တော့ရှစ်နှစ်ပတ်လုံးတဲ့နှစ်ဆိုးဆွဲပြီးတော့ခါကုန်းနေတဲ့အမျိုးသမီးတယောက်ကရောက်လာတဲ့အခါမှာသခင်ယေရှုကသူဘာလုပ်လဲဆိုလို့ရှိရင်သူတနာတာဖြစ်တယ်ဒီအမျိုးသမီးကြီးတော့သူလည်းအပေါ်ကိုမော့ကြည့်ချင်ပါပဲလေခါကုန်းနေတဲ့သူတွေကိုမြင်ဘူးမလားတော့မသိဘောเนาะကျမငငယ်တုန်းကတော့အိမ်နားမှာဗောเนาะအဖွားတယောက်ရှိတယ်အဖွားအသက်အရေးကြီးတဲ့အခါမှာသူ့ရဲ့ခါနဲ့เนาะဒီကိုနဲ့ဆိုမြေကြီးကိုလေသူ့ရဲ့ခေါင်းကထိုးဆိုင်နေတာစကားပြောရင်သူခင်ဗျာမနေဗောเนาะအားယူပြီးမှပြန်မော့ကြည့်ရတာလေအဲ့လိုမော့ကြည့်တဲ့အခါမှာသူနာလွန်းလို့အွတ်ွတ်ွတ်ဆိုရဲအသက်နေတော့မိတာဖြစ်တယ်ဒီနေ့တော့ဒီအမျိုးသမီးကိုသခင်ယေရှုကမြင်တာတဆက်ရှင်းနဲ့ပတ်လုံးနဲ့နတ်ဆိုးနော်ချီနောင်လို့လေခါကုန်းနေတဲ့အမျိုးသမီးကိုမြင်တဲ့အခါမှာဥပုံနေမှာသခင်ယေရှုကဘာလုပ်လဲအဲ့ဒီအမျိုးသမီးကိုကုသပေးတာဖြစ်တဲ့
Now so man, or do got the king you should suit down with a kama, Joko Nagani, drop down to a kama. Every man, she yet. Gentle Siariga laps it in it. Upo Nima, D. Yago, Loya Malalo, the king you should go up it and up it. The king you should go up your yoga, Guta, D. Luri, yoga, Guta. Guta, can you change it? The Pema, tell ye she. Tell ye, long, long one, no. Labido Guta Kama, Upo Nima, or Alum, Lone, Lupio, up it. I met the king in sugar papiole. Men look out at hands on their lurips at day. Durubago led Tiare to rips at their palole. Upo Nima, go aima, she the three sandy wood out Mali. A Sam Majiban and Matabu red. Menorigano, go damn poor Tare, three sandy wood out ma. Mamma solo Upo Nima, sorry, Juy, eh? Ye died up at day. Dine any three sandy teddy and you the Mia boom yet up at day. Amen. Dine payat king got Upo Nima, Leveno. Lure go Jesus pyu de phaya phet de amen dine lo am mu shi de lu da ye lo at chet go phaya thakin ga jaw ma twa au phet de kaung do shma ri ke do tu ma shi de a ya ri ne tu lu re go pan bo pe da phet de thakin yesu ma le ngwe ait shi ye no tu ye ngwe ait ban na thain ga yuda shika rauk phet de lu re bai sa la de kha ja yin min yin de bae daw ri ga le tu ro ngwe ait de go no thau ya da phet de dai me le Can you sugar? Pap your lay solution to the tomorrow year at that dart hemma. Do down mano. Gong in bones, he sang with some beer. Nain chatting at a pit tari, she and Yago, a yaw lap, you know. Lo at Tetigo, Pippi, the payaps at the army. Dinner tomorrow go let payaking up up your lay, Ipangan, the sema. The can pay a net that door mudo, a yaha. A bay yaps at Ago, ten jabar. Dinner or not deal. Santa Boko got a lad, Tara Tako Yabu Palo Yamale. Dine to Titari got Yem Yare. Monsi, a pinya di Janigo. Sunday, you are getting Sabiro to a look, Jayare, Yare, the peck and count to Tide. Payard the king will sing the lone yan swan, shit the mia, go swan, shit the mian, and Chayam as well to Tide. Being good necessary, no, to a good net and mia chipalo, pure Yari Gule, to Tida, said it. The Kalima, tomorrow we got goodness assigned all to look your at Kamale. Tomorrow Lurima, Belup, the letter, goodness assigned it to a goya meat asu. No goya meat asu. Tama goodness lumio to go net leve to a loo. Tomorrow we got no. Had the Kalli, Jalushan, Lurigo, Gure Kamarama. Hako a mula, Tamamush and go net things when they do la. Go net leve to a luna, Dilo net to our upset. The meditate the king and sugar me mount Topiana Yaga. Di luna mioja ma kwa ha mure shi bi me lo ache shi ye lugu mien ne kama kuyu na say ne chikat de tu ha ko na sa sai no tu phet de amen tana ba de su bi awe ga ni be ma pyo no di ne luna shi ye niya ko tu a yauk twa ra phet de tu then ko chikat bi ma tu ma pa la de a ya ri ne tu ga bo no di luna ko pyu su da ko mien ya ra phet de Oh, not in it, Maru, yet at that time, my leno. Payad king up, your leg, you not a yan, number tibono, di yat hema, number tigat, maruma, pa shibulule, you not a yat, the nad, a singing shibulu rapsede. Dine payad king up, tomorrow go down, mat the nalon lo. Abdima, she needs a mara, mali, tomorrow a dread goes out, they can be up. Do ye mnitago, let me be a head upsede. Dine tomorrow, the galebono, the king ye shook it over no. Dine luri upon ma, the nag you na say she yam upset it. The nag that they say she yam upset it. Dine tomorrow go away there, payaha. Nom nit upset it, chichin nit upset it. De yo don't suck homa. Attend to the logi, she say, oh, sa she lep him. Mimi ni a go go, say a tingle mean you, the nagging you na say go choke dee. Told to night, paya the king in the daro, the abedo di ni ni. Dine bo not the majans agaro. A chin to guard a loggy season, she let net. Mammy ni a go, say a chin will mimi. The Nazi Guna say to she, no? The kind tomorrow bang went in ma. Tia kama, no, tomorrow, nine yaba, and loo at tete. A mule song she had to it, tomorrow ye, a mule, ten mala, tomorrow ye, bang went in mala, tomorrow ye, a low guy mala, no? Tomorrow ye, nine yam mala, loo at tete, mule song she had to it, she upset it. Hello, Lurigo, me and Ekamare, Dine Piagin, tomorrow goes to have your need up today. Loki, see, say, oh, sa, she lep in it. No, Mimi, ye a go, say, I go, me and be ma. The Natchin say go, no, Guna say go, choke deed, hare, so yen it. Dine Piagin, nitta.
ဖျားဟာချက်ချင်းမြတ်တာဖြစ်တယ်ဆိုတာကိုကျမတို့ဘယ်လိုပြောမလဲတဲ့ဘယ်လိုတတ်သိကြမလဲပေါ့နော်ဒီနေ့ဖျားသခင်ကဒီကြမ်းတက်ကိုပြောချင်တာကတော့သာရအသက်ရဖို့ကျမတို့ကြိုးစားအားထုတ်လို့မရအောင်နော်ဒီနေ့ဖျားသခင်ကိုယုံကြည်လက်ခံဖို့ဖြစ်တယ်ဂျေဇုတော်ကြောင့်ကျမတို့ကယ်တင်ခြင်းရရတာဖြစ်တယ်ဒါပေမဲ့ဖျားသခင်ကနောက်တစ်ခုကျမတို့ကိုသိစေချင်တာကကျမတို့တွေရဲ့ ဘောနော်တိတ်ချင်းနေသေးမှာကျမတို့တွေရဲ့တတ်တဲ့အရာတွေအပေါ်မှာပဲနေဖို့မဟုတ်ဘဲနဲ့နော်ဒီနေ့ဖျားရဲ့မြစ်တာတော့ဖျားရဲ့တကူတော့ဖျားရဲ့ပြည့်ညက်တော်တွေနဲ့ကျမတို့တွေကဘာလို့ရမလဲဆိုလက်တွေအသက်ရှင်ဖို့ဖျားအလိုတော်ရှိတာဖြစ်တယ်အပြောကတော့အရင်လွယ်တယ်နော်ဟာလူတယောက်ကိုလေဟာရေနစ်နေတဲ့သူကိုဟာရေကူးပါကုန်းပေါ်ကနေပြီးတော့ရေဒီလိုကူးပါလို့ရေကူးတင်ပေးတဲ့သူများရှိမလား เนาะเย็นเนี่ยนี่บาเลยสู่มาจม้าแล้วตะคายีนิดปูเลยวะเนาะยีกู้ยินเนี่ยเลยโกโกยีกู้ดาอย่างจ้วนเนี่ยโหลเมียนว่าบ่เนาะไอ้เหล่านี้สิทธิ์เนี่ยซ้ําจี้ดาวะมายีเมียนวะเนาะกู้ไหนมาอันเนี่ยจม้ารู้เหล่นามาว่าบ่แลเมียงชื่อเลยเสี่ยเมียงหนุยสู่ยังจี้ดาอันเนี่ยจม้าวะเนาะว่าอภัยไล่คลีนี่ป่าบาเลยลุงเหงเลยแลป่าเลยบ่เนาะเสี่ยตะมาฤเนี่ยจม้าอมโยดาแลป่าเลยอะมายีกู้จ้าดายีกู้ยินเนี่ยจม้าเลยยีนิดต
ตะกงตอกดาเหมียวเนี่ยยีดิเนาะอะตะกงตอกดาฮะว่าเนี่ยออนี่แหละอะแท้นี่จ้าเลยโหมาเสี่ยมาสุสุยินเน่เน่บีแท้เน่บ่เนาะคลีเดียวก็แล่นออเลยจม้าเลยสိတ်แท้มาดีเฉยมาเลยตะสงเดียวตัวตูกจม้ากูลาเกยินก้าวมาเบ้โลสိတ်แท้มาตั้นทามีเลยบ่เนาะอะเนี่ยยีกันเน่เน่ยินเน่อะตะกงเลย อาโจซาပြီးတော့ရေတွေလည်းတကုံတောက်တာမှရေကူးတက်တယ်เนาะဟိုဘာဖေးစစ်ပေါ့ဖေးစစ်လေးရှိတာတော့မှရေစီးရဲ့ခါမှလေဟိုဘာဘယ်လိုလဲရေအရှင်မှာပေါ့ကျမတို့ရေကူးတက်နေဆိုတော့ကရေသေးမှလေးเนาะရေရှင်မှာကျတော့ရှော့ရှိတယ်အဲ့နဲ့ကျမလည်းဟာဟာဒေတော့မသေးချင်သေးဘူးဆိုတော့အတကုံအစွမ်းကုံကြိုးစားတာလေအဲ့ဒီရေလိုင်းကြီးရဲ့ချားမှာအဲ့နဲ့ကဲနားမှာရှိတယ်မျက်ပင်တစ်ခုကိုပေါ့เนาะဆွဲမိလို
ဒီနေ့လေကျမတို့တွေရဲ့အသက်တော်ကြားတယ်ဘယ်သူမှလာမကယ်ဘူးပေါ့နော်ဒီနေ့လေကျမတို့တွေရဲ့အသက်တော်ထဲမှာလဲနော်ဖခင်သခင်ကကျမတို့ကိုဘာလှုပ်စိတ်ချင်လဲဆိုကျမတို့တွေအပြစ်ထဲမှာနဲ့နေတဲ့အချိန်မှာတောင်မှပညတ်တရားတွေကအလုံးမဖြစ်ဘူးနော်ပညတ်တရားတွေကလေကျမတို့ကိုပို့ပြီးတော့နာကျင်စရာဖြစ်တယ်မလုံနိုင်တဲ့အခါမှာ ကိုယ့်ရဲ့စိတ်ကကိုယ့်ကိုပြန်အပြစ်တင်တဲ့ခါမှာပို့ပြီးတော့မှပြီးစီးပြီးတော့လေမလွတ်မြောက်နိုင်ဘူးနော်ဒီနေ့ဘာသာရေးလောက်တဲ့သူတွေကိုကြည့်လိုက်ဘာသာရေးသမားတွေပျော်မယ်လို့ထင်လားလုံးဝမပျော်ဘူးနော်မပျော်နိုင်ဖြစ်တယ်ဒီနေ့တော့ဖခင်ကဘယ်လောက်တောင်ကောင်းလဲဆိုရင်ကျမတို့တွေမချစ်တဲ့မချစ်ထိုက်တဲ့လူသားတွေအတွက်ဖခင်ကလေကောင်းကင်ဘုံစည်းစိမ်ကိုဆုံးလွတ်ပြီးတော့ကျမတို့အတ
ဒီနေ့လေကျမအရန်ဝင်နေတယ်ကျမတို့ရဲ့ယုံကြည်သူတွေချင်းမှာအမှုတော်ဆောင်တွေချာမှာအစင်တန်းတွေလူမျိုးတွေခွဲခြားတဲ့အရာတွေမြင်တဲ့အခါမှာအော်စိတ်ထဲမှာတမန်တရားကိုမသိတဲ့အခါမှာမလွတ်မြောက်တာဖြစ်တယ်အာမင်သင်ဟာဖရာကိုရတယ်နှုတ်ကပတ်တော်ကိုသိရဆိုသင်ဟာလွတ်မြောက်တော်သူဖြစ်တာဖြစ်တယ်အာမင် ဒီနေ့ဒီချမာရီရဲ့အသက်တာပဲဖခင်ကကျမတို့ကိုဘာတုံတင်လဲဆိုရင်ကျမတို့ရဲ့တိကျွမ်းတဲ့အရာတွေတမာကျန်းစာကိုတိယုံနဲ့ပဲမလုံလောက်ဘူးဖြစ်တယ်လက်တွေ့အသက်ရှင်တော်သူရဲ့အသက်တာထဲမှာကောင်းချီးမင်္ဂလာရှိတာဖြစ်တယ်အာမင်ဒါကြောင့်ပေါ့နော်ကျမတို့တွေကတစုံတယောက်ကိုအခုအညီလိုအပ်တဲ့သူတွေကိုမြင်တဲ့အခါမှာဟာဒီလူကတော့နော်အရန်ခက်ခဲတာပဲတနာစရာကောင်းလိုက်တာလက်လူရှုတာမျိုးမလုပ်ဘ
ဒီနေ့ကျွန်တော်တို့ကလည်းလုံမယ်လို့လုပ်ပြန်တဲ့အခါမှာလည်းအပေါ်ဝင်ထုတ်တယ်မြန်ယူနေရမလားဆိုရယ်စိတ်ကြောက်လေမလုံမိတာကြီးလည်းရှိရယ်เนาะဒီနေ့နောင်တရဖို့ဘုရားသခင်စကားပြောပါစေလို့เนาะဒုတိယအချက်ကလေအရာသခင်เนาะဒီမှာရှမာရိကလည်းသူ့ထံကိုချီးကပ်တာဖြစ်တယ်ဒီနေ့သခင်ယေရှုကိုเนาะမေးတယ်မဿဲအခန်းကြီး 25ကိုကျွန်တော်တို့ခဏဖတ်ရအောင်เนาะတကယ်တော့ presentation လေးထိုးရင်အဲ့လောက်အချိန်မကြောက်ဒီနေ့တော့ပို့အချိန်ကြောက်မလားမသိဟုတ်ရအောင်ဩရပါလားဩโอเคโอเคဟုတ်ပြီ slide လေးတွေပြောင်းမယ်ဒီမှာတော့မြင်တယ်ကျွန်တော်ကမမြင်ရအောင်တခုတော့ပြည်လေတော့ဒီနောက်တခုမပြည်လေဘူးဖြစ်နေเนาะဟုတ်ပြီရှမတ်တဲ့အခန်းကြီး 25မှာလေမတ်တဲ့အခန်းကြီး 25
35 ကိုကျမတို့ခဏလေးဖတ်ရအောင်35မှာအကြောင်းမူကားငါသည်မွတ်တိတ်သောအခါသင်တို့သည်ကြွေးကြ၏ငါသည်ရေငက်သောအခါသင်တို့သည်တောက်ဖို့ပေးကြ၏ငါသည်ဧည့်သည်ဖြစ်သောအခါသင်တို့သည်ဧည့်သည်ဝတ်ကိုပြုကြ၏ငါသည်အဝတ်အချီးစီးရှိသောအခါသင်တို့သည်အဝတ်နှင့်ဖုံးလွှမ်းကြ၏ငါသည်အနာရောဂါဆွဲသောအခါသင်တို့သည်ကြည်ရှုပြုစုကြ၏ငါသည်ထောင်ထဲမှနေရသောအခါသင်တို့သည်ငါထံသို့လာကြ၏ဟုမိန့်တော်မူ၏ဖြောင့်မတ်သောသူတို့ကသခင်ကိုယ်တော်သည်မွတ်သိပ်တော်မူသည်ကိုအပင်ခါ၌ကျွန်ုပ်သည်မြင်၍ကိုရောကိုလှုပ်ကြွေးပါသည်။ရေငတ်တော်မူသည်ကိုအပင်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုရောကိုတောက်ဖို့၏ဧည့်သည်ဖြစ်တော်မူသည်ကိုအပေအခါ၌ကျွန်ုပ်တို့သည်မြင်၍ဧည့်သည်ဝတ်ကိုကိုရောအားပြုပါသည်။အဝတ်အချီးစီးရှိတော်မူသည်ကိုအပေအခါ၌ကျွန်ုပ်တို့သည်မြင်၍ကိုအဝတ်နှင့်ဖုံးလွှမ်းပါသည်။အနာဆွဲတော်မူသည်ကို၎င်းထောင်ထဲမှနေတော်မူသည်ကို၎င်းအပေအခါ၌ကျွန်ုပ်တို့သည်မြင်၍အထံတော်သို့ရောက်ပါသည်ဟုပြန်လျှောက်ကြတော့မင်းကြီးကငါအမှန်ဆိုသည်ကသင်တို့သည်ဤသူတည်းဟုသောငါညီတို့တွင်အငယ်ဆုံးသောသူတယောက်အားပြုသမျှတို့ကိုငါအားပြုကြပြီဟုပြန်၍မိန့်တော်မူ၏ဒီနေ့ပေါ့နော်သခင်ယေရှုကကျမတို့ကိုဗာပြောလဲဆိုလို့ရှင့်နော်ဒီနေ့အငယ်ဆုံးသောသူကိုပြုသမျှဟာငါကိုပြုတာနဲ့အတူတူပဲလို့ပြောတာဖြစ်တယ်ဒီနေ့ကျမတို့တွေရဲ့အတ္တတာแท้မှာနော်အငယ်ဆုံးသောသူတွေကဘသူတွေလဲလို့မေးတဲ့အခါမှာသခင်ယေရှုကဒီမှာနော်သူရဲ့တပည့်တော်တွေကိုသူဗာပြောလဲဆိုလို့ရှင့်နော်မွတ်သိသောအခါမှာတဲ့ငါမွတ်သိတဲ့အခါမှာသင်တို့ကကြွေးတာဖြစ်တယ်ရင်ငတ်တဲ့အခါမှာတဲ့တောက်ဖို့ပေးတယ်အဲ့တဲ့ဖြစ်တဲ့အခါမှာအဲ့တဲ့ဝတ်ကိုပြုတာဖြစ်တယ်အဝတ်မရှိတဲ့အခါမှာအဝတ်နဲ့ဖုံးလွှမ်းပေးတယ်အနာဆွဲတဲ့အခါမှာတင်တို့ကတော့ကြည်ရှုပြုစုတယ်ထောင်ထဲမှာနေတဲ့အခါမှာတင်တို့ငါစီကိုလာတယ်လို့ပြောတာဖြစ်တယ်မိတ်ဆွေဒီနေ့သခင်ယေရှုကပေါ့နော်အငယ်ဆုံးသောသူ့ကိုတဲ့ပြုတာကဘသူ့ကိုပြုတာနဲ့တူလဲဆိုလို့ရှိရင်သခင်ယေရှုကိုပြုတာနဲ့တူတာဖြစ်တယ်ဒီနေ့ကျမတို့ပတ်ဝန်းကျင်မှာအငယ်ဆုံးသောသူတွေကဘသူတွေဖြစ်မလဲဒီနေ့ကျမတို့ရဲ့ယုံကြည်သူအแทမှာလိုအပ်မှုများစွာရှိတဲ့သူတွေခန္ဓာပိုင်းဆိုင်ရာလိုအပ်ချက်တွေစိတ်ပိုင်းဆိုင်ရာလိုအပ်ချက်တွေဝိညာဉ်ရေးရာပြုစုပြောထောင်ဖို့ရန်လိုအပ်တဲ့သူတွေကျမတို့ပတ်ဝန်းကျင်မှာအများကြီးရှိတာဖြစ်တယ်ဒီနေ့ပေါ့နော်အဲ့ဒီလူတွေကလည်းတဲ့အငယ်ဆုံးသောကျမတို့ရဲ့ညီအကိုအแทမှာအငယ်ဆုံးသောသူတွေဖြစ်တယ်သခင်ယေရှုတော်မှာကားတိုင်းမတက်ခင်မှာသူဆွတောင်းတဲ့အခါမှာလေလောကီသားတွေအတွက်လည်းသူဆွတောင်းတယ်ပြီးတော့ကိုတော်ပြီးတဲ့လူတွေအတွက်လည်းဘုရားသခင်ကဆွတောင်းပေးတာဖြစ်တယ်သခင်ယေရှုတောင်းမှတော့ပတ်ဝန်းကျင်မှာသူတကယ်တော့လေနာကျင်မှုတွေနော်တကယ်ကြောက်စရာကောင်းတဲ့အရာကိုသူသွားရတော့မယ်သူပေးဆက်ရတော့မှာသူသိပြီမယ်အဲ့ဒီအချိန်မှာသူဘာလုပ်လဲတခြားသောသူတွေအတွက်မယုံကြည်သူတွေနဲ့သူ့ကိုယုံကြည်တဲ့သူတွေအတွက်သူအထူးဆွတောင်းပေးတာဖြစ်တယ်ဒီနေ့ကျမတို့ရဲ့အတ္တတဲမှာလည်းဖယားသခင်ကပေါ့နော်ကျမတို့ကိုထိုနီးတူပြုစေချင်တာဖြစ်တယ်ဒီနေ့အငယ်ဆုံးသောသူတွေကဘသူတွေလဲဆိုရင်ကျမတို့အနာမှာလိုအပ်ချက်မျိုးစုံနဲ့ခန္ဓာပိုင်းဆိုင်ရာမှာပစ္စည်းဥစ္စာမှာနွမ်းပါနေတဲ့သူတွေလားဆင်းရဲနေတဲ့သူတွေလားကိုယ်လဲအင်္ဂါချိုးတဲနေတဲ့သူတွေလားအခုကျမတို့ရန်ကုန်မှာနော်တာသနာအမျိုးမျိုးရှိတာဖြစ်တဲ့အနာကြီးသာသနာလည်းရှိရဲပေါ့နော်အနာကြီးသာသနာမှာဆိုရင်သွားဆက်ကတ်တဲ့အမှုတော်အဆောင်နေလေတကယ်ပေးဆက်ရတာဖြစ်တယ်တနေ့ပေါ့နော်အဲ့ဒီမှာရှိတဲ့ကျမအကူဝင်းခွေးရသူကအမှသာသနာပြုတဲ့အခါမှာသူခေါ်တယ်အဲ့ဒီရွာကိုလိုက်ခဲ့ဖို့ပေါ့နော်သူခေါ်တဲ့အခါမှာကျမလဲပေါ့နော်ရဲစာဖတ်တဲ့လူထဲမှာပါတယ်လေအနာကြီးယောဂါကဒီအနုလက်ပရိုစီကလေလေကနေတဆင့်ကူးတယ်အဲ့ဒီဗိုင်းရပ်စ်ကလေအဲ့ဒီပိုးရှိတဲ့လေကိုရှူမိတာနဲ့အဲ့ဒီပိုးကခုအထဲကိုရောက်ပြီးသားအဲ့ဒီဖတ်တဲ့အခါမှာလေဟာမဖြစ်ဘူးပေါ့နော်မတော်တော်ဖို့အထိဖရားလည်းမနှိုးဆော်ဘူးပေါ့နော်အားနဲ့လေတွားမယ်ဒါပေမဲ့တွားချင်တယ်ပေါ့နော်ဒါပေမဲ့တွားဖို့တတိမရှိအားနဲ့သူပြောပြသေးတယ်ပေါ့ခေါ်လဲခေါ်တယ်တကယ်လို့လာတယ်ဆိုရင်တဲ့အဲ့ဒီမှာရှိတဲ့လူနာတွေကသူတို့ချက်ပေးတဲ့အစားအသောက်တွေလေစားရတာတချို့လူတွေကမယုံကြည်သူတွေဖြစ်တဲ့အခါမှာဆရာသမားတွေကအေးသူတို့တရားတွေအေးဝင်ကလေးဟောတဲ့အခါမှာဖရားကချစ်ချင်းမြတ်တာဖြစ်တယ်ဖះရရဲ့ကောင်းမြတ်ခြင်းတွေပေါ့နော်ဖះလှုပ်ပြီးတဲ့အရာတွေသူတို့စတဲ့မိတ်ဆက်ဟောပြောတဲ့အခါမှာအဲ့ဒီမှာရှိတဲ့လူနာတွေကစိတ်ခေါ်တယ်ဟုတ်ပြီးတဲ့ဆရာတို့ပြောတဲ့ဖះကတကယ်အသက်ရှင်တဲ့ဖះမေတ္တာရှင်ဖြစ်တယ်ဆိုရင်ဒီနေ့ကျမတို့ပြုစုတဲ့ကျမတို့ဇေနာစိတ်နဲ့ဧခင်ကျွေးမှုတဲ့အစာတောက်တွေကိုကျွေးပါစားပါလို့ပေါ့နော်တောင်းဆိုတာဖြစ်တယ်အဲ့ဒီအခါမှာဆရာတွေကလည်းနော်သူတို့ဖះသခင်ခိုင်းတဲ့အခါမှာသူတို့အထဲမှာဖះဝင်တင်တဲ့အခါမှာ
သူတို့လူမျိုးသူတို့အိတ်တဲ့နေရာမှာအတူအိတ်တာဖြစ်တယ်အဲ့မှာတာနာပြုတဲ့ဆရာတွေเนาะကျွန်မတကယ်ဂုဏ်ယူတာဖြစ်တယ်သူတို့အတူတူအိတ်တယ်သူတို့တောက်တဲ့ရေခွက်ကိုပဲတောက်တယ်ပြီးတော့သူတို့ချက်ကျွေးတဲ့အစားအသောက်တွေမှာပေါ့เนาะကြားဘူးတဲ့အဲ့ဒီအန္တာကြီးယောဂတဲ့တွေကိုထားတဲ့နေရာကဘကိုယူမတောင်ချေလीเนาะနာမဲတော့မပြောတော့ပါဘူးငါကြားတဲ့အရင်ထူတယ်လမ်းခီးတဲ့အရင်ကျန်တဲ့နေရာ
ဖျားကိုသိစေချင်လို့သူတို့ဟာစေတနာတွေမေတ္တာတွေနဲ့သွားပြီးအစေခံတာသူတို့ရဲ့ပေါ့နော်တကယ်တော့ပညာတတ်တွေဖြစ်တယ်နော်အတိုင်းအဝိုင်းရှိတဲ့သူတွေဖြစ်တယ်ဒါပေမဲ့သူတို့ရဲ့စီးစိမ်အဥ္စာတွေသူတို့ရဲ့ဒီဂုံပကာသနာတွေကိုအနောက်မှာခြံခဲ့ပြီးမှအဲ့ဒီအနာဂျီယောဂတွေနဲ့အတူတူသွားနေတာသူတို့တစ်ခါတလေမှာတဲ့အစာတောက်တွေကျွေးတဲ့အခါမှာလေသူတို့ရဲ့လက်အပြက်တွေပါပါလာတာဖြစ်တယ်တဲ့သူတို့လက်တွေကိုနဲ့ပေါ့နော်ဟင်းဒီနေတဲ့အခါမှာမြင်မှုမလားတော့မသိတော့အနာကြီးယောဂဆိုတာကလေဟိုဖြစ်ပြီဆိုရင်နာတယ်ဆိုတာနာကျင်မှုကိုမသိဘဲနဲ့လေသူ့ဘာသူလက်တွေကပြတ်ကြတာပြီးလို့ရှင်မီးတွေနဲ့ထိရင်လည်းပူတာကိုမသိပေါ့နော်ထုံပြီးတော့ဘာမှမသိဆိုတော့အဲ့ဒီအရာတွေနဲ့သွားတဲ့အခါမှာစိန်ခေါ်တဲ့အခါမှာလေသူတို့ကဖယားဟာမေတ္တာရှင်ဖြစ်တယ်ဆိုတော့သူတို့လက်တွေပြတ်တဲ့အခါမှာအခုအချိန်မှာအဲ့ဒီအနာကြီးယောဂမှာအသင်းတော်ကြီးဖြစ်လာတာဖြစ်တယ်လူတွေများစွာတရွာလုံးကပြောင်းလဲလာကြတာဖြစ်တယ်။အဲ့ဒီသူတို့ရှိကနေဆင်းသက်လာတဲ့သားသမီးတွေကိုမြို့ပေါ်မှာသူတို့ခေါ်ပြီးတော့သူတို့သားသမီးတွေနဲ့အတူတူထားပြီးမှကျောင်းတွေထားတဲ့အခါမှာလေအဲ့ဒီကလေးတွေကနေစပြီးပညာတတ်တွေဖြစ်လာတယ်။သမိုင်းတွေကပြောင်းလာတာဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့ဒီနေ့သခင်ယေရှုကပြောတယ်နော်။ကျမတို့တွေဖခင်သခင်ကိုလေလှုပ်ပေးတဲ့အရာကဘာကိုလှုပ်ဖခင်သခင်ကသူကိုလောက်တာနဲ့တူလဲဆိုလို့ရှင်ဒီနေ့လောကမှာမြင်ရတဲ့သူတွေလိုအပ်ချက်အမျိုးမျိုးရှိတဲ့သူတွေကိုကျမတို့လောက်ပေးတဲ့အရာကသခင်ယေရှုကိုလောက်ပေးရတဲ့အတူတူပဲဖြစ်တယ်အာမင်တခါလေမှာကျမတို့မသိပါဘူးเนาะဧည့်သည်လေဧည့်သည်ဒီလာတဲ့အခါမှာကျမတို့တွေတခါကျဟာဒီလောက်เนาะအိမ်ကကျင်းရတဲ့အထဲမှာကျမတို့ညီတွားမိတာဖြစ်တယ်ဒါပေမဲ့เนาะမျက်နှာငယ်လေးနဲ့နေရနေတက်လာတဲ့ဆရာသမားတွေကလေဟာမျက်နှာငယ်လေးနဲ့လောက်ပြတဲ့နေရမရှိတဲ့အခါမှာတနာပြီးတော့အော်သူဟိုတယ်မှာတဲဘူးကလည်းပတ်စံလည်းမတက်နိုင်ကျတော့အမှုတော်ဆောင်ဖြစ်တဲ့ခါမှာလေညင်းဖို့အရန်ခက်တယ်ပေါ့နော်ခါကျရင်ကိုယ့်ရဲ့သားသမီးတွေရှိတဲ့ခါမှာမလွတ်လပ်ဘူးလို့ခလေးတွေကလည်းခံစားတယ်ဒါပေမဲ့အမှုတော်ဆောင်တွေကိုကြည့်တဲ့ခါမှာလွယ်အိတ်တစ်လုံးနဲ့ယုံကြည်ခြင်းနဲ့တက်လာတာနော် passport တွေရှောက်ဖို့တွေလာကြတယ်တင်နန်းတက်ဖို့တွေလာတာဟိုတယ်မှာတဲဖို့လည်းပတ်စံမရှိဘူးဒါပေမဲ့သူတို့ကိုမြင်တဲ့ခါမှာတနာတယ်နော်တနာတဲ့စိတ်တွေပေါ်လာတဲ့ခါမှာအော်ဘာပဲဖြစ်ဖြစ်နော်တနာတဲ့စိတ်နဲ့သူတို့ကိုအိမ်ခေါ်အင်ကော်ပီးတာသူတို့ကလည်းပြောတယ်တရက်နှစ်ရက်ပဲနေရင်းနဲ့တလားနှစ်လားကြီးဖြစ်သွားတယ်ပေါ့နော်ဒါပေမဲ့လေပြောချင်တာကဒီနေ့ကျမတို့ဘယ်အရာပဲလှုပ်လှုပ်ပေါ့နော်ဖယားသခင်ကိုချစ်တဲ့စိတ်နဲ့ကျမတို့လှုပ်မယ်ဆိုရင်အဲ့ဒီရဲ့အကျိုးကျေးဇူးကိုကျမတို့ခံစားရတာဖြစ်တယ်အာမင်ဒီနေ့ကျမတို့လှုပ်ဆောင်လေးရရမှာတဲ့နော်ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာဟာကျမတို့ရဲ့အသက်တာထဲမှာရှိတယ်ဆိုတာကိုနော်ဒီနေ့ကျမတို့နားလည်ရတာဖြစ်တယ်လို့နော်ဒါကြောင့်မလို့ဒီနေ့အာသခင်ယေရှုကိုယ်တိုင်တော့ကျမတို့ရှိကိုလာတယ်လို့ဒီနေ့ကျမတို့တွေကလည်းလိုအပ်ချက်တွေရှိတဲ့လူတွေရှိကိုကျမတို့သွားဖို့ဘုရားသခင်အလိုတော်ရှိတာဖြစ်တယ်။ဒီနေ့ဘုရားသခင်ကျမတို့ကိုကောင်းချီးပေးထားတဲ့အရာတွေကဘာတွေရှိလဲ။ဆောရုံကကောင်းသောရှမာရိဆိုသူ့မှာပါလာတဲ့အရာတွေ။နော်ရှေးဦးသူနာပြုစုနီးဆိုတဲ့ပညာတော်သူသိတဲ့အခါမှာသူလှုပ်ပေးတာဖြစ်တယ်။သူ့ရဲ့အနာကိုစီးရင်တည်းမကောက်သေးဘူးပို့ဆောင်ပေးတယ်နော်။သူသွားရမယ့်နေရာတဲခိုရမယ့်နေရာအထိသူသွားပို့ပေးတယ်ကုံကြစိတ်တည်းလဲသူပေးတာနောက်တစ်ခါပြန်လာလို့ထပ်ကုန်မယ်ဆိုရင်မှသူကထပ်ပေးမယ်လို့ပြောတာဖြစ်တယ်ဒီနေ့ကျမတို့တွေရဲ့အသက်တာထဲမှာလဲတော့ဖယားသခင်ကထို့ကဲတော့အသက်ရှင်ဖို့ဖယားသခင်အလိုတော်ရှိတာကိုနားလည်ရတာဖြစ်တယ်ဒီနေ့ပေါ့နော်ဒေသနာကျမ်းအခန်းကြီးအာ3အပိုင်းငယ်1ထဲမှာကျမတို့အဲ့ကျမ်းစာလေးခဏလေးဖတ်ရအောင်နော်ဒေသနာကျမ်းအခန်းကြီး3အပိုင်းငယ်1မှာခတ်သိမ်းတော့အမှုရာတို့ဒီမိမိတို့အချိန်ရှိ၏မိုးကောင်းကင်အောက်၌ကြံစီသည်များအတီးတီးတို့ကိုပြုတ်ရတော့အချိန်ရှိဒီနေ့ဖယားသခင်ကပေါ့နော်ကျမတို့ကိုသူကောင်းချီးပေးတဲ့အခါမှာလေလူတိုင်းကိုဖယားသခင်ပေးတဲ့အရာရှိတာဖြစ်တယ်အဲ့ဒါကတူညီတဲ့အချိန်ကြီးဖြစ်တယ်ဒီနေ့ပေါ့နော်ကျမတို့ဆိုပါလေ slide လေးတစ်ချက်လောက်ကြောင်းပေးလို့ရလားမသိအချိန်နဲ့ပတ်သက်တဲ့ဟာ slide လေး slide ထပ်ကြောင်းပေးပါရတယ်နောက်တစ်ခုအာနောက်တစ်ခုနော်နောက် slide နောက် slide မှာကြာတော့ဟုတ်နောက် slide တစ်ခုနောက်ဆုံးမှာနောက်ဆုံးမှာ
Ari ma wa no mien ya la raw ma ti no. Wa lu bwa tat tan ma tu ti tana lout tha de ya li tuku ko byo da phet de. Lu ti yak ka de tu ga bwa no atat 82 net lout tu atat shin le so yin no. Tu ye a chain ko de tu blo a tong pyu le so da ko sit tan lout tha da phet de. So ra atat 82 net lout atat shin le lu ti yak ka de tu ye a chain ga no 30 phet de no. Tu ye a chain ga 30Alau laut deh cengka deh, aneh nasib sedeh. Kayi dua deh cengka, sene. Tu sah deh cengka, pelak gong leh soyan sene sedeh deh. Biro ala cengka, penen leh nene. Payah deh ya laut deh cengka, nene sedeh wano. Dah garo, atte kono sen nene ni ya deh luti ya gua sedeh laut dap sedeh no. Cuma di mana tu ya kama ceng miasau gong leh cengku cuma rumi ya dap sedeh.ทีนี้พยามาบ่เนาะพยาตะยาเลิกได้เฉิงก็อเนซงဖြစ်တယ်เนาะนั่นๆပဲရှိတာဖြစ်တယ်ทีนี้ဒီသနာเจ้นเนี่ยมาช้อละมုံก็บ่ပြောเลยဆိုရှင်ခတ်သိန်းတော့အမှုရာတို့ဒီမိမိတို့အချိန်ရှိတာဖြစ်တယ်ဒီနေ့လူတိုင်းကိုเนาะพยาทခင်ကပေးထားတဲ့အချိန်นี่ရှိတာဖြစ်တယ်တချို့တော့လူတွေကဘယ်လောက်ပဲအသက်ရှိလဲဆိုလို့ရှင်အသက်၄၀တချို့ကတော့အသက်60ခွန်း20အများဆုံးတရား20ဖြစ်တယ်။ဒီနေ့ကျမ်းစာတွေကိုပေါ့နော်ဖရာသခင်ကကန့်တတ်ပေးပြီးသားဖြစ်တယ်။အချိန်တွေကိုကျွန်တော်တို့ဘယ်လိုနေရာမှာအသုံးချလဲ။ဒီနေ့ဖရာသခင်ကိုမသိဘူးဆိုရင်နဲ့မိုးကောင်းကင်အောက်မှာကျွန်တော်တို့ကြိုးစားသမျှတွေကအနာတပဲဖြစ်တယ်တဲ့။ပင်ပန်းချင်းနဲ့ရှင်နဲ့အချီးနီးပဲဖြစ်တယ်တဲ့။ဖရာကိုမသိဘဲနဲ့လောကကြီးထဲမှာကျွန်တော်တို့ရွှေတွေငွေတွေရှိတယ်ဆိုရင်တောင်မှလေဘဝကအတိတ်ပဲ။မဲတာဖြစ်တယ်ဗောနော်ဒေသနာဆရာကပါပြင်းညိဆရာကောင်းတယ်တဲ့ဒီနေကိုကြည့်နေကဝင်တယ်เนาะနေဟာထွက်တယ်ဝင်တယ်ဒီလိုပဲနေ့တိုင်းလဲပတ်တာကိုမြင်တဲ့အခါမှာเนาะဒီဒေသနာဆရာကပါပြောလဲရှောလမုန်မင်းကြီးကဖယားကိုမသိတဲ့အခါမှာလူရဲ့အသက်ရှင်မှုကဗောနော်တကယ်ပြင်းညိညီငွေ့ဆရာကောင်းတယ်လို့ပြောတာဖြစ်တယ်ဒါပေမဲ့ဒီဒေသနာကျမ်းမှာကျွန်တော်ပြန်လေ့လာတဲ့အခါမှာဒီနေ့လောကမှာကျွန်တော်အသက်ရှင်တဲ့အချိန်မှာတင်ကိုဖန်ဆင်းတဲ့ဖရာသခင်ကိုသိပြီးတော့ဒီနေ့ဖရာသခင်ဘက်ကိုပြန်လဲလာပြီးတော့ဖရာရဲ့နှုတ်ကပတ်တော်နဲ့အညီအသက်ရှင်ဖို့ဖရာအလိုတော်ရှိတာဖြစ်တယ်အာမင်ဒီနေ့မြေကြီးပေါ်မှာကျမတို့လှုပ်ဆောင်သမျှသောအရာတွေကလေပျောက်သွားမဲ့အရာတွေရှိတာဖြစ်တယ်ဒီနေ့မပျောက်နိုင်တဲ့အရာတွေကတော့တဲ့သူတစ်ပါးကိုယေရှုပြုခြင်းဖြစ်တယ်အာမင်ဒီနေ့ပေါ်တော့ဆနစ်မှာတုတ်တန်ခန်းကြီးတုံပိုက်နဲ့ဆနစ်ကိုကျမတို့ဆက်ဖက်မယ်ဆိုရင်ရှင်လင်းချင်းအမှုနဲ့အသက်ရှင်စင်တွင်ဂျေစုပြုတ်ချင်းအမှုမှတပါအခြားသောအမှုရာတို့၌အကျိုးဂျေစုမရှိသည်ကိုငါသိ၏တဲ့ဒီနေ့နော်ဒေသနာဆရာကပါပြောလဲရှင်လင်းချင်းမရှိရင်လဲနော်လူကအသက်ရှင်တာအလကားပဲဖြစ်တယ်တဲ့ရှင်လင်းချင်းအမှုအသက်ရှင်စင်ဂျေစုပြုတ်ချင်းအမှုမှတပါအခြားသောအမှုရာ၌အကျိုးမရှိသည်ကိုငါသိ၏တဲ့ဒီနေ့ပေါ့နော်ဒေသနာဆရာကကျမတို့ရဲ့ဖယားသခင်ပေးထားတဲ့အသက်အပိုင်းအခြားနဲ့နေရကာလတွေကိုပညာရှိစွာနဲ့အသုံးချဖို့ဖယားသခင်အလိုတော်ရှိတာဖြစ်တယ်။ဒုတိယတစ်ချက်ကတော့ဖယားသခင်ကကျမတို့ကိုပေးထားတဲ့အချိန်တွေဖယားသခင်ပေးထားတဲ့အစွမ်းအစတွေနဲ့အတူဖယားသခင်ပေးထားတဲ့ငွေကြေးပန်းနာဥစ္စာတွေကိုပညာရှိစွာသက်စာရှိစွာနဲ့အသုံးပြုဖို့ရန်ဖယားသခင်အလိုတော်ရှိတာဖြစ်တယ်။ဒီနေ့ကျမတို့ပတ်ဝန်းကျင်မှာလိုအပ်နေတဲ့သူတွေဖယားရဲ့မျက်နှာကိုထောက်ပြီးတော့ကျမတို့လှုပ်ဆောင်ပေးလိုက်တဲ့အရာပေါ်မှာဖယားကောင်းကြီးရှိတာဖြစ်တယ်။ဒီနေ့တုတ်တန်ခန်းကြီး14:23မှာကြိုးစား၍လှုပ်လေရရာ၌ဂျေစုရှိရဲ့တဲ့မိတ်ဆွေ။ဒီနေ့ကျမတို့ဘယ်အရာတွေကျမတို့လှုပ်နေလဲ။ကျမတို့တွေရဲ့လှုပ်ဆောင်ခြင်းတွေပေါ်မှာဖယားကောင်းကြီးရှိတာဖြစ်တယ်။ဒီနေ့ပေါ်တော့ဖယားတခင်ရဲ့မျက်နှာကိုထောက်ပြီးတော့ကျမတို့တော့လူတွေရဲ့မခွဲခြားဘူးဟာလူမျိုးတူတာတွေမတူတာတွေနော်တခါလေကြားလို့ရှင်ဒီမှာဟောရှင်ဘောလူကသူနော်ကလာတိမှာသူတွင်တင်ထားတယ်လေလူရဲ့စိတ်ကိုပဲနူးညွန့်စေတဲ့သူလူရဲ့အကြိုက်ကိုပဲလိုက်ပြီးတော့အသက်ရှင်နေသူဟာတဲ့ခရစ်တော်ရဲ့အစေခံမဟုတ်ဘူးလို့ပြောတာဖြစ်တယ်ဒီနေ့ဖယားသခင်ရဲ့လူတွေဟာလူရဲ့မျက်နှာကိုမထောက်ဘဲနဲ့သူတစ်ပါးကိုယေရှုပြုတော်သူတွေဖြစ်တာဖြစ်တယ်အာမင်ဒီနေ့ကျမတို့တွေရဲ့အသက်တာအแทမှာလဲနော်ဖယားသခင်ကကျမတို့ကိုဘာလှုပ်စေချင်လဲဆိုလို့ရှင်ကျမတို့ပတ်ဝန်းကျင်မှာရှိနေတဲ့သူတွေကိုလက်တွေ့เนาะကျမတို့မြတ်တာပြပြီးမှသူတို့ကိုကူညီမဆတဲ့အမှုကိုလုပ်တဲ့အခါမှာကျတော့ကျမပြောလို့လူတွေများစွာကခရစ်တော်ကိုယားလာမှာဖြစ်တယ်เนาะဒါကြောင့်မို့ဒီနေ့ကျမတို့ကောင်းသောရှမာရိမှာ
ကျမတို့ရဲ့အချိန်တွေကိုကျမတို့ပညာရှိစွာနဲ့ကျမတို့အတုံးချဖို့ဖြစ်တယ်ပြီးလို့ရှင်ကျမတို့တွေကိုဘုရားသခင်ပေးထားတဲ့ကောင်းခြင်းမင်္ဂလာတွေအစွမ်းအစတွေနဲ့ဒီနေ့ပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့သူတွေအတွက်ကျမတို့အားဖြည့်ကူညီပေးမယ်ဆိုရင်လူတွေများစွာကြောင်းလဲလာမှာဖြစ်တယ်ကျမဒီအဖြစ်ပြက်လေးနဲ့နှိကုံချုပ်ချက်နဲ့ တခါကားပေါ့နော်အရန်ချမ်းသာကြွယ်ဝတဲ့လူငယ်လေးတယောက်ရှိတာဖြစ်တယ်အဲ့ဒီလူငယ်လေးဟာတဲ့တညမှာသူ့အိမ်မက်ယူပါရုံတစ်ခုသူရတယ်အိမ်မက်ထဲမှာသခင်ယေရှုကသူ့အိမ်ကိုတဲ့မနှက်ဖြန့်သူ့အိမ်ကိုလာမယ်လို့သခင်ယေရှုကသူ့ကိုအိမ်မက်ထဲမှာပြောတဲ့အခါမှာလေသူချက်ချင်းပဲလက်နိုးလာတာဖြစ်တယ်တဲ့အဲ့ဒီမှာသူအရန်စိတ်လုံရှားတယ်ဟာစစောတုန်းကသူ့အိမ်နေတဲ့အချိန်မှာသူကြားရတဲ့အတ
engo, the king yeshuga la melo, a teacher to joke head up, said there, no, and a 2 years a need to joke yard, and it now the knee a dread to have a net soy tapio, a say can you go to pure, dee name, and I rope wedge and bam, Naro engo at 2 8 or lam up, said there, but do lama lesson, the king yeshu lam up, said there, no, that's how Alonga. Why you are being sent up to the Sadi level, no account, so noari boring, no how wet they la, shed really chap yo, we don't know. A DJ Benny told me a canary lobe your angle, then she sent a lobe, Bima. The king is sure any need lap who won't be sent me or sound need up the day at the tea. I won't know. Do yes, I don't share it. Do got it too much. She account, so not yari, with Sim Bima. That ya, ya, ne la la papa to sound need up today. Any mare. သူစောင်းရင်းစောင်းရင်းနဲ့ဆက်နှစ်နိုင်ထိုးရတဲ့ထိတ်ခင်ယေရှုကမလာဘူးတဲ့အဲ့ဒီအချိန်မှာသူရဲ့တကားခောက်တံကိုသူကြားတာဖြစ်တယ်အဲ့နဲ့တကားခောက်တဲ့အရာကိုသူသွားကြည့်တဲ့အခါမှာတဲ့အဖိုးအိုကြီးတယောက်ပေါ့နော်ခါလဲကုန်းပြီးတော့တကိုယ်လုံးမှအနာရီဆွဲပြီးမှစပင်ဖားရကြီးနဲ့နန်းစော်နေတဲ့အဖိုးကြီးကိုတွေ့တာဖြစ်တယ်အဲ့ဒီအဖိုးကြီးကပေါ့နော်သူ့မှာအနာရီရှိလွန်းလို့အာသူ့ကို
ဒီနေ့ကျွန်တော်တို့ကိုမောင်းထောက်တာဖြစ်တယ်။တွားတွားတွား။ငါတို့ဒီနားကိုနင်မလာနဲ့မင်္ဂလာမရှိဘူးပေါ့နော်ဒီလိုမျိုးအရဲအနာတွေဆွဲပြီးမှနန်းစော်နေတဲ့လူကဒီနေရာကိုရောက်တာငါတို့အိမ်အတွက်မင်္ဂလာမရှိဘူးတွားဆိုတော့မောင်းထောက်တာဖြစ်တယ်တဲ့။ငါတို့အိမ်မှာဒီနေ့ အထူးအဲ့ဒီတော့လာမှာဖြစ်တယ်တဲ့အဲ့ဒီတထေးလေးကသူဆက်ဆောက်တယ်ညနေ၃နာရီပေါ့နော်ရောက်တဲ့အခါမှာတဲ့နောက်တကားလာခောက်တာဖြစ်တယ်တဲ့အဲ့ဒီမှာပေါ့နော်အတော်ကြီးတယောက်ကခလေးလေးနှစ်ယောက်ကိုဆွဲပြီးမှလေလာတာဖြစ်တယ်ခလေးတထေးလေးပေါ့နော်နှစ်ယောက်ကိုဆွဲပြီးမှလေညက်ညက်ပက်ပက်ခလေးတွေကိုကြီးတဲ့အခါမှာတကူလုံးကဖက်နဲ့လည်းမစည်းပေါ့နော်ညက်ပက်ပြီးမှလာပြီးတော့ပေါ့နော် တောင်းတာဖြစ်တယ်เนาะဟာခလေးတွေအရင်ပိတ်ဆာလွန်းလို့အခုအရင်ချန်လွန်းလို့ပေါ့เนาะအဝတ်အစားလေးပေးပါစားစရာလေးပေးပါဆိုပြီးတော့လာအတနာခံတာဖြစ်တယ်တဲ့အဲ့ဒါနဲ့ပေါ့เนาะတထေးကြီးကလည်းဘာလုပ်လဲဆိုတော့သွားသွားသွားတဲ့ဒီနားမှာမနေနဲ့ပေါ့เนาะငါတို့အိမ်ကိုတဲ့ဒီနေ့အထူးအဲ့တယ်တော့ရောက်လာမှာဖြစ်လို့တဲ့ငါတို့အိမ်နားမှာမလာနဲ့ဆိုတော့မောင်းထုတ်လိုက်တာဖြစ်တယ်တဲ့အဲ့ဒါ
ตะเทจี้ก็เลยอย่าเสร็จเป็ดพี่แล้วตู้မျိုးนี่แหละเอ๊ะเดมลาเว้เนี่ยเลยดีညက်ပတ်แน่นซอมาตะนี่กုံတွေ့ရတဲ့သူတွေอ่ะလက်ဘလို့လဲလက်တိုက်တဲ့အရာဖြစ်တယ်ဗောเนาะတကယ်ကောင်းကြီးမင်္ဂလာမရှိတဲ့ပုံစံနေလာကြတာကိုလေမြင်တဲ့ခါမှာ ตัวเย็นใส่เป็ดเลยนะฮะทะคินเยชูก็เลยบ่เนาะดีนี่ลาเมลุเปียวพี่แล้วบ่ลาล่ะแล้วไม่ติดรู้แหละอาเนี่ยตัวแล้วใส่เป็ดมาตัวเปลี่ยนไอ้เด่เฉยมาเลยทะคินเยชูเนี่ยตัวตุ่ยดาဖြစ်တယ်တဲ့အဲ့မှာทะคินเยชูကိုသူပြောတယ်ကိုရောကျွန်တော်ဒီနေ့တနေ့ကုန်ပြင်ဆင်ပြီးမှကိုရောလာမယ်ဆိုလို့เนาะကျွန်တော်ပြင်ဆင်ပြီးတော့ကျွန်တော်စောင့်နေတာဖြစ်တယ်တဲ့ဒါပေမဲ့တဲ့ทะคินเยชูကမလာဘူးเนาะဘော
ne the king in sugar lay, blue bones and net lale. No, the king in sugar, you chip your lap, said the car giant tomorrow, gongji, yabo dwelly, paya the king ali, you chipima, ha, tomorrow maloot and net bones and murin and ladder, said the army. Tomorrow, dear, how we want out, dear, tell me a little pepper, the car jalushin. กาวจีเมงลาเยอนอกมาเนาะกาวจีมะลาขึ้นมาเลยจมารุริอะหมายจ่มยาเลยเนาะอะแค่แค่ดิปฏิณาดิเอ้อล่ะกะเลยดิกาวจีเยอนอกมากาวจีอ่ะไอ้อนอกมาปาลาล่ะဖြစ်တယ်อาเมนဒီနေ့ทခင်เยชูကသူရှိကိုမလာတာမဟုတ်ဘူးเนาะဒီနေ့ทခင်เยชูကจมารุ
မြင်ချင်တဲ့ပုံစံကျမတို့လိုချင်တဲ့ပုံစံနဲ့သခင်ယေရှုကမလာဘူးเนาะသူဘယ်လိုပုံစံနဲ့လာလဲဆိုလို့ရှိရင်အငယ်ဆုံးသောသူเนาะဒီနေ့လုံးဝဘယ်လိုလဲမိဘမဲ့ပုံစံမျိုးတွေနဲ့လာတာဖြစ်တယ်အနာရောဂါရှိတဲ့ပုံစံတွေနဲ့လာတာဖြစ်တယ် အဲ့ဒီလူကိုကျမတို့ကဂရုဏာစိတ်ရှိပြီးတော့เนาะဒီနေ့ပေးမယ်ဆိုလို့ရှင်ဒီနေ့ဖယားရဲ့ကောင်းကြီးဟာသူ့အပေါ်မှာရှိတာဖြစ်တယ်เนาะတုတ်တန်ခန်းကြီး19ပိုင်းငယ်19မှာဆင်းရဲသားကိုတနာတဲ့သူသည်ထာဝရဖယားကိုချီးငါတော်သူဖြစ်၍သူပြုတ်တော်အမှုဤအကျိုးကိုပေးဆက်တော်မူလိမ့်မည်ဒီနေ့ဆင်းရဲသားတွေကိုတဲ့တနာတဲ့သူဟာဖယားကိုချီးငါတဲ့သူဖြစ်တယ်အာမင်သူပြုတ်သည်များသောအကျိုးကိုဘုသူက
ပြုတ်စုရတာလေမလွယ်ဘူးเนาะကျမအမြဲတမ်းပြောတယ်ဟာချစ်စရာမကောင်းမျက်စိမမြင်နဲ့မိဘမဲ့ဆိုရင်သူဟာမျက်စိမမြင်ဘူးเนาะဒါပေမဲ့မျက်စိမမြင်လို့တနာလို့သူ့ကိုခေါ်တယ်အเจ้าနေထားပေးတယ်ဒါပေမဲ့သူကောင်းကောင်းမနေဘူးသူများပစ္စည်းတွေသူခိုးတယ်เนาะပြီးလို့ရှင့်အเจ้าကနေအထောက်ခံရတဲ့အခါမှာကျမတို့ရှိဖို့ပြန်ရောက်လာတယ် ဟာအဲ့ဒါနဲ့ကျမရဲ့ဝင်ထမ်းတယောက်ကပြောတယ်နော်ဟာဆီယမ်မဘလို့လုပ်မလဲကျမခလေးရာကြီးပြုစုခဲ့ပြီဒီတယောက်ကတော့ကျမလုံးဝစိတ်မလာဘူးတဲ့သူ့ကိုလည်းလုံးဝမတို့ထိဘူးတဲ့ဒီတယောက်ဆိုဘောနော်ဘလို့မှကျမမချစ်နိုင်ဘူးတဲ့အဲ့ဒါနဲ့ကျမလည်းအဲ့ဒီတယောက်ကိုကြည့်လိုက်သူ့ကိုကြည့်လိုက်နဲ့သူပြောသူလည်းလိုက်ပြောဖို့လည်းမဟုတ်ပြန်ဘူးလေနော်ဒီနေ့ကြည့်ရင်လည်းအော်လို့
ကိုတက်တဲ့အကျင့်ဆိုတာကလည်းဘယ်အချိန်မှပေါ်လဲចောင်းနေတဲ့အချိန်မှပေါ်တာဒီနေ့သူခိုးတဲ့အခါမှာအဆီယာမကျွန်တော်လမ်းတိုင်နေတိလာတဲ့ဆီယာမဆူဆူရဲ့နင့်သားတဲ့နင်မွေးထားတဲ့သားကတဲ့เนาะဒီမှာတဲ့ចောင်းတက်တာအပေါ်နဲ့အောက်နဲ့ပဲလေចောင်းကသူနေရတဲ့ဆောင်းကအပေါ်သူနေတာကအောက်ဖြစ်တယ်ပေါ့เนาะចောင်းကအောက်မှာနင့်သားចောင်းကြီးလာတဲ့ ဘယ်မှာပုံးလဲမသိဘူးတဲ့ငါလိုက်ရှာတာမတွေ့ဘူးလေအပေါ်နဲ့အောက်ချားမှာပဲသူပုံးနေတာเนาะမျက်မမြင်ကပုံးတာကိုမျက်စိရှိတဲ့သူဆီယာမကလေအတကုံလိုက်ရှာတာမတွေ့ဆိုတော့ကျမလည်းအဖြေမသိဘူးသူကခုပြောင်းမြန်ချက်မလားပေါ့เนาะအားနဲ့လေကျမလည်းအားနဲ့ချန်နယ်ကတယောက်ကအဲ့လိုပြောလာတဲ့အခါမှာဟာဒီတယောက်ကိုကြည့်ပြန်တော့လဲဟုတ်တယ်အရင်လေဘလို့လဲအခုခေါ်ရင်တောင်မှဘေးနားမှနေငြိမ်ငြိမ်မနေဘ
ွယ်ပေးတာတရက်နှစ်ရက်ဆိုပြက်ပြီးအဲ့ဒီဟာလေပြက်စီးပြီဆိုတော့အဲ့နဲ့ तू အလုပ်လာပြောတဲ့ခါမှာဟာဘလို့လောက်ရမလဲဒီတယောက်ကြည့်လဲတကယ်လဲချစ်စရာမကောင်းတော့ဒီနေ့ကျမလဲကိုပြက်မြင်တယ်ဩငါလဲအပြစ်သားပဲကျမလို့မချစ်ထိုက်တဲ့သူတော့မှသခင်ယေရှုကလေဘလောက်တောင်ချစ်လဲအသက်ပေးပြီးတော့ကိုချစ်ခဲ့တာနော်အသက်ပေးပြီးတော့ဘုရားကချစ်တာ तू လက်တွေ့ပြခဲ့လို့လေကျေးဇူးတော်ကြောင့်ဒီနေ့ကျမကယ်တင်ခြင်းရတာသာရအသက်ကိုကျမရတာကလေမန်နဲ့ဖရာသခင်ယေရှုကိုဆင်လွတ်တဲ့သခင်ယေရှုကိုယုံကြည်လက်ခံလို့ကျမသာရအသက်ကိုရတာထိုက်တန်လို့မဟုတ်ဘူးချစ်စရာကောင်းလို့မဟုတ်ဘူးနော်ကောင်းတာလုပ်နိုင်လို့မဟုတ်ဘူးလေကျေးဇူးတော်ကြောင့်ဖြစ်တယ်ဗောနော်ဟာအဲ့ဒါနဲ့ကျမလည်းစိတ်ထဲမှာပေါ်လာတယ်သူပြောသလိုလိုက်တိုင်အောင်လိုက်လို့လည်းမဖြစ်ဘူးဗောနော်ဒီနေ့သူ့ကိုလည်းကျမပြောလိုက်တယ်ဒီနေ့လို့ကျမတို့မြင်ရတဲ့အငယ်ဆုံးသောသူတွေကိုပြုတ်သမျှလေတခါကြီးကျမရဲ့တူမလေးတွေရှိတယ်ဟာဒီတယောက်ကခိုးလုံးလို့စိတ်ယောဂဆရာဝန်တွေရှိကိုသွားခိုင်းတာလေကျောင်းကဆရာမသွားပြပေါ့နော်စိတ်ယောဂဆရာဝန်တွေကလည်းချချော့လေးတွေပေါ့နော်ဆိုတော့အဲ့မှာလည်းကျမလည်းမအားတာနဲ့မသွားချင်တာမဟုတ်တူမလေးကိုပဲလွတ်လိုက်တော့လေ तू ကဟိုအုတ်ထိတ်သူ့အနေနဲ့လိုက်တဲ့ခါမှာ तू အယံမျက်နှာပြက်တာဟာဒီတယောက်ကိုဆရာဝန်နဲ့လည်းပြရတယ်ဆေးလည်းတောက်တယ်လုံးဝမပြောက်ဘူး तू အချင်းကမပြောက်တော့နောက်တစ်ခါပြန်သွားတော့ဆရာဝန်လည်းခေါင်းတွေကုတ်ပြီးသူတက်ထားတဲ့ပညာကလည်းကုန်ပြီပေါ့နော်စီးရလည်းကုန်ပြီအားနဲ့ပေါ့နော်ဟာပေါ့ဆရာဝန်ကအေးတဲ့ဒီတယောက်ကပေါ့နော်သူ့ရဲ့ genetic ဖြစ်မလားပေါ့နော်သူ့ရဲ့မိဘတွေကအဲ့လိုမျိုးပေါ့နော်လောက်တဲ့လူတွေမို့လို့အဲ့လိုဖြစ်မလားပေါ့အဲ့လိုတုံးတက်တာပေါ့နော်သူ့ရဲ့ပညာလည်းကုန်ပြီဖြစ်တယ်အားနဲ့လေဒီအရာတွေကိုမြင်တဲ့အခါမှာဟာတကယ်တော့ချစ်စရာမကောင်းတော့တနာစရာတော့အရန်ကောင်းတယ်မျက်စိမိဘမဲ့ဖြစ်ယုံတယ်မကဘဲနဲ့လေမျက်စိပါမမြင်ဘူးတော့တကယ်တနာစရာကောင်းတဲ့သူဖြစ်တယ်ဒါပေမဲ့သူ့ရဲ့ဇယိုက်ကိုကြည့်တဲ့အခါမှာလေတော်ယုံဆိုမတိခံနိုင်လို့အခုအဲ့ဒီမျက်မမြင်ကြောင်းကလုံးဝလက်မခံတော့ဘူးလက်မခံတဲ့အခါမှာကျမလည်းပြန်အက်ချင်တာလေအဲ့ရမဲ့ background ကလည်းဘာမှမရှိဘောနော်အဲ့နဲ့အိမ်မှာပဲထားလာဖြစ်တယ်အဲ့နဲ့
အဝင်ထမ်းကိုကျမရဲ့ပေါ့နော်လှုပ်ဖို့ဆိုင်ဖက်ကိုပြောလိုက်တယ်မဟုတ်ဘူးလို့ဒီနေ့ကျမတို့တွေကချစ်စရာမကောင်းတဲ့အငယ်ဆုံးသောသူတွေကိုလှုပ်တမရဟာလေသခင်ယေရှုကိုလှုပ်တာနဲ့အတူတူပဲဖြစ်တယ်လို့ကျမတို့တော့မှချစ်စရာမကောင်းဘူးနော်မထိုက်တန်ပေမဲ့ဖခင်ဟာတန်တာလို့ကျမတို့ကိုကိုစားလှုပ်ပြီးလို့ကျမတို့ကိုစိတ်ရှည်တီးခံပြီးတော့မေတ္တာကိုပြလို့ဒီနေ့ကျမတို့ဟာကဲတင်ခြင်
produce လုပ်မယ်ဆိုရင်ဘသူကိုလောက်တာနဲ့အတူတူပဲလေသိလားသခင်ယေရှုကိုလောက်တာနဲ့အတူတူပဲဒီနေ့အငယ်ဆုံးသောသူတွေကိုကျမတို့ကခေါင်းမုံဖြတ်တယ်သူတို့အပေါ်မှာမတရားကျမတို့လောက်တယ်ဆိုရင်ဘသူကိုသွားလောက်တာနဲ့တူလဲဆိုရင်သခင်ယေရှုကိုလောက်တာနဲ့တူတာဖြစ်တယ်ဒီနေ့ကျမရဲ့ပတ်ဝန်းကျင်မှာတော့အရန်ဝန်းနေဆရာကောင်းတယ်ဒီနေ့ရှင်ဘောလူကလည်းတင်ထားတယ်ကျမတို့တွေရဲ့စိတ်နေသဘောထားလေးကိုဖြောက်ရမယ်ဟာကိုကိုပေါ့နော်လူတယောက်ကဒါပေါ့နော်လောက်ပေးလို့ကျမတို့တော့ဒါရလို့ဒါလောက်ပေးတယ်ဆိုတဲ့ဟာတွေလေဒီနေ့ဖယားသခင်လုံးဝမကြိုက်မနစ်သက်ဘူးဖြစ်တယ်ဒီနေ့ပေါ့နော် give and take မဟုတ်ဘဲနဲ့ love and serve ဖြစ်ရမယ်ဒီနေ့ကျမတို့တွေဖယားသခင်ကိုရတဲ့သူတွေဖယားသားသမီးတွေကလေဒီနေ့ကျမတို့ရလို့လောက်တာမဟုတ်ဘဲနဲ့ဖယားရဲ့မြစ်တာနဲ့အစေခံတော်သူတွေဖြစ်ဖို့ဖယားကောင်းချီးပေးပါစေဒီနေ့ကျမတို့ရလို့မဟုတ်ဘူးတော့တခါလေကျမတို့ကြည်ပေးလိုက်တဲ့သူတွေကျမတို့ယေရှုပြုလိုက်တဲ့သူတွေကလေဟာကိုကိုတောင်ယေရှုတက်နေလို့ပြန်လာပြောတဲ့သူတွေကတော့ရှိတောင်ရှိခဲတယ်ရှိလဲရှိပါတယ်เนาะသခင်ယေရှုကသူလူနာ၁၀ယောက်เนาะတစ်ကြိမ်ကိုသူကုတ်ပေးလိုက်တဲ့အခါမှာတယောက်ကပဲသူ့ကိုယေရှုတင်ကြောင်းကိုပြန်လာပြောတာဖြစ်တယ်အာမင်ဒီနေ့ကျမတို့တွေရဲ့အသက်တာအแทမှာလဲเนาะဒီနေ့ကျမတို့ယေရှုပြုလိုက်တော်သူတွေကလေတခါတလေမှာเนาะကျမတို့ကိုမသိရင်တောင်မှလေဖယားသခင်ကမမေ့ဘူးဖြစ်တယ်အာမင်ရေလောင်းသောသူ့ကိုရေလောင်းသောအကျိုးကိုပေးတဲ့ဖယားဖြစ်တယ်အာမင်ဒီနေ့ကျမတို့လှုပ်တဲ့အခါမှာတဲ့ကျမတို့ဘလို့စိတ်နဲ့လှုပ်မလဲเนาะကျမအဲ့ဒီကျမ်းစာလေးနဲ့အဆုံးသတ်ချက်ပါတယ်လို့ကောလောသဲအခန်းကြီး3:23လူဤအမှုကိုသာဆောင်ရွက်တကယ်သို့မဟုတ်သခင်ဖျားဤအမှုတော်ကိုဆောင်ရွက်တကယ်သို့ပြုလေသမျှတို့၌စေတနာစိတ်နဲ့ပြုကြလော့ဒီနေ့ကျမတို့တွေကပေါ့နော်လူရဲ့လူအမှုပေါ့နော်သူ့အတွက်လှုပ်ပေးနေတယ်ဆိုတဲ့စိတ်နဲ့ပဲတဲ့လှုပ်တာမဟုတ်ဘဲနဲ့ကျမတို့လှုပ်သမျှတိုင်းမှာလေသခင်ယေရှုအတွက်လှုပ်ပေးနေတယ်ဆိုတဲ့စိတ်နဲ့ကျမတို့လှုပ်မယ်ဆိုရင်နဲ့ဒီနေ့ဇေနာစိတ်ကြီးနဲ့ကျမတို့လှုပ်မယ်ဆိုဖခင်ကောင်းကြီးရှိတာဖြစ်တယ်အာမင်မိတ်ဆွေဒီနေ့ကျမတို့တွေရဲ့အသက်တာထဲမှာကျမတို့ပြုစုလိုက်တဲ့သူတွေကျမတို့ကြည်ရှုလိုက်တဲ့သူတွေကကျမတို့ကိုမေ့ခေါင်းမေ့ပါလိမ့်မယ်ဒါပေမဲ့ဖခင်ခင်တင့်ကိုဘယ်တော့မှမမေ့ဘူးဖြစ်တယ်အာမင်မမေ့တင့်ကိုသူတို့မေ့သွားရင်တော့မှတင်ကမခံချစ်မခံတာမဖြစ်ပါနဲ့ဖခင်ကိုချစ်တဲ့စိတ်နဲ့အစွမ်းကုန်စည်စနာစိတ်နဲ့တင်ပြုစုပေးလိုက်တဲ့အကျိုးကိုဖခင်ကပြန်ပေးမှာဖြစ်တယ်အာမင်ကျော်ဒီနောက်ဘက်တော်နဲ့အားပေးချင်ပါတယ်လို့ဒါကြောင့်ဒီနေ့ကောင်းသောရှမာရိကဲတို့ကျမတို့အသက်ရှင်ဖို့ကတော့ဒီနေ့ဖယားသခင်ကျမတို့ကိုပေးထားတဲ့အချိန်တွေကိုတန်ဖိုးရှိစွာနဲ့ကျမတို့အသုံးချဖို့ဖြစ်တယ်။ဒီနေ့ကျမတို့တွေကတော့မသေးနိုင်တဲ့လူလိုမျိုးအသက်ရှင်ဖို့မဟုတ်ဘဲနဲ့ကျမတို့တွေရဲ့နေ့ရက်ကကာလအပိုင်းခြားတစ်ခုနဲ့အသက်ရှင်နေတယ်ဆိုတာကျမတို့ဆင်ခြင်အောင်မေ့ဖို့ဖြစ်တယ်။အသက်ရှင်တုန်းမှတင့်ကိုဖန်ဆင်းတဲ့ဖယားကိုတင်သိပြီးတော့ဖယားရှိကိုပြန်လာပါဒီနေ့ဖယားတကယ်အလိုရှိတဲ့အရာကိုသင်လုပ်မယ်ဆိုရင်ထာဝရကာလရဲ့အကျိုးကိုသင်ရမှာဖြစ်တယ်အာမင်ဒီနေ့ပေါ့နော်ဖယားတကယ်ကျမတို့လက်ထဲမှာဘာတွေကောင်းချီးပေးထားတယ်ကျမတို့ရဲ့ကျွမ်းကျင်မှုတွေနဲ့လူတွေကိုပြုစုဖို့ဖယားအလိုတော်ရှိတာဖြစ်တယ်ဒီနေ့ကျမတို့မှာရှိနေတဲ့နော်စီးစိမ်ဥစ္စာတွေငွေကြေးတွေအားဖြင့်လိုအပ်ချက်အမျိုးမျိုးရှိနေတဲ့သူတွေစီကိုသွားဖို့ဖယားတကယ်အလိုတော်ရှိတာဖြစ်တယ်နော်ဒါကြောင့်မလို့ဒီအရာပေါ်မှာဖယားကောင်းချီးရှိရဲ့ရှမာရိကဲတို့ကောင်းသောရှမာရိကဲတို့နှိမ်ချခြင်းနဲ့ဖခင်ရဲ့မြတ်တာနဲ့အစေခံသောသူတွေဖြစ်ဖို့အရောက်ချင်းဆိုင်ကိုဖခင်ဆင်တိုင်းပြီးကောင်းချီးပေးပါစေ။